ဒီချက်ကငုတ်ကြတယ်တရားပေးလဲမှန်တယ်ပေါ့နော်ဒါခြေတဲ့ငါးပါးငါးတော့တပွဲနိုင်သွားပြီပေါ့နော်မင်းနဲ့၄၀လောက်ပဲကြတယ်ဗျအဲဒီချက်ခုတ်တဲ့ဖိုင်ကိုကျွန်တော်တယ်လီဂရမ်ချန်နယ်မှာတယ်လီဂရမ်ချန်နယ်ထဲကျွန်တော်ထောက်လိုက်ပြီပေါ့နော်တယ်လီဂရမ်ချန်နယ်မှာကျွန်တော်တင်ပေးထားပါတယ်ဒါညီကိုတို့မကြွိုင်းပါနဲ့ဘာဖြစ်လဲဆိုတော့ဟိုကဘောကျွန်တော်တင်ထားတာဒီဗီဒီယိုတစ်